10 minutes nanai 10 minutes shi wa bi video le bian yai tha de di ni se twa yang ne mitta myo ya kwa ba o twa la de a ni sa twa le so ရှေ့တော့ကတလုံးဝယ်ထားပြီးသားလေးတော့ငါးရာတဲ့ဒီကေဒီလိုက်ကလည်း24ဝ63တောင်ကိုလည်းသွားဝယ်ပြီးတော့အဲ့ရမျိုးသားခုနှစ်ထောင်900တန်းဖြစ်သွားအောင်ဈေးတက်ပလိုက်တာကိုသွားလို့ရင်ပစ္စည်းတွေကအနည်းဆုံး1000လေးရာ1500ရာဈေးတက်ရောင်းခံရသည် ကောင်လေးကအတော့ငယ်ငယ်လေးပဲတရုတ်ကလေးတွေအပါလဲဆိုအဲ့ဖုန်းနဲ့ရော့ဘော့ပလင်နဲ့ပြန်သွားပြီတဲ့မီးလုံးနှလုံးဝင်သွားတယ်တဲ့ဒီမှာအဲ့ဒီအချိန်မှာဝယ်နေတော့ဒီမှာမေးတဲ့ကောင်လေးကိုကောင်လေးလို့အိတ်ထက်ပေးလို့ဂျူဂျူအိတ်ထက်ပေးလို့မိုးရွာနေတယ်လို့တဲသွားရရင်အစင်မပြေဘူးလို့မိုးမိလို့ရှင်မီးလုံးနဲ့ကျွန်းသွားလိုက်မယ်လို့ဝယ်ထားပြီး3000တောင်းအောင်ပြီးကျွန်းလိုက်မယ်လို့လည်
Thank you.
ခုလည်းအိမ်ပြန်ရောက်တယ်အယောက်ခက်မှာသမင်းစားတယ်သူတို့ချက်ထားတဲ့သမင်းဟင်းကိုစားတယ်စားတော့ဗာပြောလဲဆိုတော့ report တင်နေဖုန်းကဖုန်းနဲ့အိမ်ပြန်ရောက်လာပြီတဲ့သမင်းစားနေတယ်တဲ့ချက်ထားတဲ့ဟင်းလေးကိုယူစားနေတယ်တဲ့အမေအဖေအရင်ကအဲ့လိုမျိုးကိုးစားသမင်းစားရတာအစားချီးပါအစားရေချိုးတာအစားမီးခလောက်ခွင်တာအစား report တင်စရာလိုကတစ်ခါမှမကြောက်ဘူးreport တင်ရတယ် special report တင်ရတယ်ကဲကိုစကားပြောပြီဘေးမှာအဲဟိုနားလေးမှာနှစ်ယောက်ထိုင်ပြီးတော့ကြီးနေပါပြီရှင်ဒါပါပြီရှင်ဈေးလေးရှိရဈေးကအဲ့ဒီရက်ွက်ရဲ့အတွင်းလမ်းထဲမှာလမကြီးလမ်းနှစ်ခုကြားမှာမဟုတ်အဲလမကြီးပေါ်တွေမှာဈေးကြီးတာမဟုတ်အတွင်းထဲမှာရှိရဈေးဈေးရဲ့အဲ့ဒီသွားမလို့ရှိရင်သူ့ကိုလည်းတစ်ခါပိတ်ပဲဈေးကိုပိတ်ပါမဖတ်ပါဘူးရုပ်ပြမှာအမှုပြငုံတော့တုံးလို့မရဘူးတောင်းစားလို့မရနဲ့မမီးကဖျက်ဆရာဟုတ်တယ်ဖျက်အောင်ဒီလိုသားရိုင်းနေနေပါ
ခုကဘေးထဲမှာထည့်ပြီးပြီနောက်တစ်ခုကတော့ဘေးတိုင်းကျမှာထည့်ချင်တာမထည့်သေးဘူးတင်ထားအောင်မယ်ဒါအစ်